Number 3 speaking join အတန်အတွက်မှားတော့မှာဆိုရင်လည်း stress ရနေတယ် okay အတန်အတွက်မှားတော့ဆိုတော့ဘွားထားလည်းတော့တူလေးပဲပေါ့နော်အတန်အတွက်မှားတော့ stress ရနေဆိုတော့အတန်အတွက်မှားသွားလားမှားသွားလားဆိုတော့ကိုကျွန်တော်ဘယ်လိုပုံစံသိနိုင်လဲဒါကိုတော့တစ်ချက်သတိထားဖို့လိုတယ်ခုအတန်အတွက်မှားလားမှန်လားကိုဘယ်လိုပုံစံသိလဲအဲ့တော့ညီမစကားရှိရဲ့ဆရာတို့တိမတိမတိကိုတိတယ်မတိရင်တိမတိကိုမတိဘူးလေအတိမတိမတိကိုတိတယ်ဆိုတာကိုကဒီအတန်အတွက်ကိုမှားနေတယ်မှန်လားကိုတိနေမှာအဲ့အတန်အတွက်မှားလားမှန်လားဆိုတော့ကိုတိမှာကိုဆိုရင်ကကိုကအတန်အတွက်ကိုမှားနေတယ်မှန်လားဒါကြီးအမှန်ကြီးလို့ခင်ထားရင်ကိုမှားလားမှန်လားလဲကိုမသိနိုင်ဘူးပေါ့ဒါကြောင့်ဆရာတို့ကဒီမှာအတန်အတွက်သဘောတရားတွေကိုလေ့လာဖို့လိုတယ်နောက်တစ်ခါအတန်အတွက်ရဲ့သူ့ရဲ့ထွက်တဲ့အခါကိုကသတိထားပြီးတော့ထွက်ဖို့လိုတယ်လေ့ကျင့်ဖို့လိုတယ်သူများတွေထွက်ရဲကိုကသတိထားပြီးနားထောင်ဖို့လိုတယ်လက်စင်းနေနားထောင်တဲ့အခါမှာလည်းအတန်အတွက်ကိုအောင်ဆက်ပြီးနားထောင်ဖို့လိုတယ်အဲ့တော့ညာတော့မဟုတ်ဘူးပေါ့နော်အကယ်၍အတန်အတွက်မှားမှာကိုဆိုရင်ဒါအတန်အတွက်ကို stress ဖြစ်နေရဆိုရင်တော့ကျွန်တော်ရဲ့ pronunciation course ကို join ပါအဲ့မှာအတန်အတွက်အတွက်ဆိုရင်ရမရှိဘူးအတန်အတွက်အတွက်ကောင်းလာလိမ့်မယ်English စကားပြောတော့ပါထောက်ဘူးပြုတယ် pronunciation course ကဘာလို့ဆိုရင်ကျတော့စာကြောင်းတွေကိုလိုက်ပြီးတော့ practice လုပ်ရတာအများကြီးရှိတယ်အဲ့ဒီလိုပဲ listening တော့ပါတားကောင်းလာသေးတယ်မယ်ဘာလို့ဆိုရင် listening ကိုကျတော့ practice လုပ်တာရေအများကြီးရှိတယ်တကယ် pronunciation course ကြီး speaking listening ရောတော့ထောက်ပံ့ပြုတယ်သို့တော့ pronunciation course လို့ speaking ကောင်းလာမယ် listening ကောင်းလာမယ်ဆရာအမှမခံဘူးဘာလို့ဆိုရင်ကျတော့အတန်အတွက်ကိုပဲလေ့လာတာစကားပြောကိုလေ့လာတာလည်းမဟုတ်ဘူးသင်ပြတာလည်းမဟုတ်ဘူး listening ကိုသင်ပြတာလည်းမဟုတ်ဘူးအဲ့ဒါရေတက်တက်တင်နေတက်တက်ရှိတယ် speaking တက်တက် listening course တက်grammar တက်ရှိတယ် pronunciation course ဆိုရင်တက်ရှိတယ်အဲ့ pronunciation course တက်တယ်ဆိုရင် speaking listening ကိုထောက်ပံ့ပြုတယ်လို့ဆရာပြောတယ်အဲ့ပဲအတန်ငယ်ကောင်းကြီးရောသင်နေတက်ပါဒါမှမဟုတ်ရေဆရာကလည်းပြောလို့ self study လေ့လာပါ